အောင်ကျွန်တော်တို့စူးစီးနေတာရှိပါတယ်ဒီလေးတို့လည်းချိတ်ဆက်ပြီးတော့ဘူပေါင်းပါဝင်နိုင်တယ်လို့အာဒီကနေအတိပေးပြောကြားလိုပါတယ်ဟုတ်ပြီအဲ့ဒီလိုမျိုးအပေကန်ဒေါ်လာရေးရဲဘော်တွေအပေကန်ဒေါ်လာရေးအဖွဲ့စည်းတွေကိုစူးစီးပြီးတော့နော်အာနာရှင်တွေကိုတိုက်ထုတ်ကြဖို့ကျွန်တော်တို့ကြိုးစားနေပါတယ်အားမငယ်ပါနဲ့ညီလေးနော်တကယ်လို့ဘူပေါင်းပါဝင်နေတယ်ဆိုရင်ဆက်သွယ်လိုက်ပါမအမျိုးသားဒေါ်လာရေးတက်မတော်တဲ့ဖွဲ့စည်းနေပါအဲ့ဒီမှာပူပေါင်းပါဝင်ခဲ့ပါလို့ဒီအနေနဲ့အတိပေးခြင်းပါရမအမျိုးသားတက်မတော်တဲ့ဒေါ်လာရေးမှာအောင်ပွဲနဲ့အတူတူပြန်ကျင်လို့ပါတဲ့ရွာမှာစိုက်ပျိုးရေးပြန်လုပ်ချင်ပြီတဲ့ဟုတ်ပါတယ်ခံစားချက်ဒူပါတယ်ကျွန်တော်ကိုယ်တိုင်ကလည်းနော်ကျွန်တော်အစ်စ်ပင်တွေကိုချစ်တယ်အစ်စ်ပင်တွေကိုမျက်နှိုးတယ်စိုက်ရပျိုးရတာကိုလည်းဝါသနာပါတယ်ကျွန်တော်ကျောင်းသားဘဝကလေးကရမအမျိုးသားတက်မတော်တဲ့ကျွန်တော်ကလေကွန်းထဲမှာကြည်လာတဲ့လူတစ်ယောက်ဖြစ်တော့နော်အဘာဝဗီဇအရာလည်းဒီအစ်ပင်တွေကိုချစ်မြတ်နိုးတတ်တယ်ထင်ပါတယ်။နောက်ပြီးတော့ဒီတော့တော့ရင်းမြေတဘာဝနော်အဲ့အရာတွေကိုပိုတကားကွန်မန်အရာဖြစ်ပေါ်ဖြစ်နေပြည်စုံလှပနေအောင်ဖန်တီးဖို့လဲကျွန်တော်ကဝါသနာပါတဲ့လူတစ်ယောက်ဖြစ်တဲ့အတွက်ကျွန်တော်လည်းဒီတော်လန်ရေးပြီးလို့ရှင်နော်အောင်ပွဲနဲ့အတူတူပြန်လို့ရရင်ပြန်ပြီးတော့စိုက်တွေးရေးတွေကျွန်တော်လည်းပြန်လုပ်ချင်ပါပြန်လို့ရမှာပါပိုတကားအဲ့ဒီတော်လန်ရေးပြီးတဲ့အခါမှာပြည်သူကနော်ပိုတကားအနေနဲ့ဒီတာဝန်ယူပါအာဒီတာဝန်လေးကိုထမ်းဆောင်ပေးပါအောင်လို့မခိုင်းလို့ရှိရင်တော့ဒီတော်လိုင်းရေးပြီးတာနဲ့အခုနကစာပို့လာတဲ့နော်ကျွန်တော်တို့ရဲ့ညီကိုနဲ့အတူတူကျွန်တော်တို့လည်းရွာမှာပြန်ပြီးတော့စိုက်ပျိုးရေးပြန်လုပ်ရှင်ပါနော်အဲ့ဒီတော့ကျွန်တော်တို့တော်လိုင်းရေးကိုအတုံခွန်ဆိုင်ပြီးတော့ကြိုးစားနေပါနော်စိတ်ချပါဒါတော့ရဲဘော်တွေကိုသူကသူကပို့တင်လိုက်တဲ့အမစာပို့ထားတဲ့ဟာလေးပါစာပို့ပြီးတော့လူတော်လာမေးလို့ရတယ်ပေါ့နော်နောက်နေ့ကျကျတော့ဆီစီပေးပါမယ်ဘူးမလွယ်တဲ့ကြီးစံတွေကိုဖြုံးသလိုမဖြစ်ဖို့တံပိုးထားတတ်ဖို့ရဲဘော်တွေကိုနားဝင်အောင်ပြောပြပေးစီလို့ပါဟဲ့တဲ့ဟုတ်ပါတယ်အဲ့ဒါကကျွန်တော်တို့ဒီအညာမှာပေါ့နော်စစ်ရေးစစ်သွေးမပြေဝတဲ့ရဲဘော်တွေအများကြီးပါကျွန်တော်တို့ကိုယ်တိုင်ဒါအရေးပေါ်စတင်ခဲ့ရတဲ့ဒေါ်လာရေးဆိုတော့လက်နက်တွေလက်ထက်ရောက်လာရင်တောင်မှဒါအရေးပေါ်ပဲကင်တွယ်ပြတ်ခတ်ခဲကြရတယ်လက်နက်နဲ့ပတ်သက်ပြီးတော့ဘာမှပြစ်ပြစ်ဆုံးဆုံးကျွမ်းကျွမ်းကျင်ကျင်နားလည်ကြတာမဟုတ်သေးဘူးပေါ့ဒါနောက်ပိုင်းမှာတဖြည်းဖြည်းလေ့ကျင့်သင်ကြားရင်းနဲ့စီးပူးရင်းနဲ့ပေါ့လေ့လာစီးပူးရင်းနဲ့မှနားလည်လာကြအဲ့တော့ကျွန်တော်တို့ဒီမှာဟုတ်တယ်တခါတည်းရန်ရဲဘော်တွေလေမိုးဘော်ထောင်ပြစ်တာတွေရန်သူဘုံမကြည့်ပဲနဲ့ဒီလိုဒီလိုဒီလိုပြစ်တာတွေခလုံဆွဲပြီးပြစ်တာတွေရှိပါဘူးကိုမိုက်ကအမြဲတမ်းပြောနော်ရဲဘော်တွေအနေနဲ့ရန်သူရဲ့ပြစ်အားကြောင့်ကိုယ့်ရဲ့အသက်အန္တရာယ်ကိုလည်းအလေးထားပြစ်တာတွေပေါ့ကိုမိုက်ကကိုမိုက်ကပြောတာကိုမိုက်လိုက်ခိုင်းနိုင်ဖို့အဲ့လိုပြစ်ကြတာတွေရှိပေမဲ့လို့ဒါကနီလန်အမားတွေပါဒီတော့ရတန်ကြီးကဒီမှာတောင်းခံရှိတယ်ခြေတော့အလကားထွက်သွားရင်တသိန်းမှာအတောင့်တရာအလကားထွက်သွားရင်၁၀သိန်းလောက်ဖြစ်သွားအဲ့ဒီလိုမျိုးလူ၁၀ယောက်ကရဲဘော်၁၀ယောက်ကဖြုံးသီးလိုက်ရင်သိန်းတရာတဦးတယောက်ချင်းကြီးတောင်ချင်းကမများပေမဲ့တဦးတယောက်ချင်းကြီးတောင်တောင်ချင်းကနေပြီးတော့ညလာမယ်ဆိုရင်နော်လူတဦးတယောက်ချင်းစီကတိုက်ပွဲတွေထဲမှာသိန်း၁၀ချီပြီးတော့ဖြုံးသီးတယ်လို့ဖြစ်သွားနိုင်ပါအဲ့ဒီရဲဘော်တယောက်ချင်းကနေပြီးရဲဘော်တွေထောင်ချီနေတဲ့အနေထားမှာအဲ့ဒီလိုစီးနေကန်းနဲ့တံပိုးမထားဘဲနဲ့နော်ကြီးကိုတောင်ချင်းချိန်တွယ်ပြစ်ခတ်တာမျိုးမလုပ်ဖဲနဲ့မလိုအပ်ဖဲနဲ့အော်တိုကုတ်ပြစ်တာတွေနော်ရန်သူကိုမကြည့်ဘဲနဲ့ဟုတ်ပါကွာဟောရန်သူပြစ်အားကိုတံပြန်နူးစင်တဲ့ကဟောရင်မောင်တန်းညင်တာနဲ့ကိုဘကပြစ်ပြစ်ဆုံဆုံကြီးမပေါ်ဘဲနဲ့အဲ့လိုရန်တန်းပြစ်ခတ်တာတွေကကြီးကိုဖြုံးတယ်လို့ဖြစ်စေပါရဲဘော်တွေအနေနဲ့တော့ဖြုံးတာမဟုတ်ပေမဲ့ပေါ့အခုနန်ပြောတဲ့တံပိုးမထားတယ်လို့ဖြုံးတယ်လို့ဖြစ်သွားစေနိုင်ပါအဲ့ဒါကလည်းအန္တရာယ်ရှိပါနော်ကျွန်တော်တို့မှာတနတ်ရှိပြီးကြီးမရှိရင်တောင်မှအဲ့ဒါငုတ်တုတ်ထိုင်နေရမယ်အဲ့လိုမပြစ်ထားရင်လည်းအန္တရာယ်ရှိတယ်လို့မြင်ပါတယ်ဗျလူတဦးတယောက်ချင်းကနော်ကြီး၁၀တောင်းပြစ်လိုက်လို့ရှိရင်တသိန်းပေါ့ရဲဘော်တယောက်ကတိုက်ပွဲတစ်ပွဲမှာအများကြီးမဟုတ်ဘူးကြီး၁၀တောင်းပဲကျွန်တော်ထင်တာစီစဉ်ရမှာရဲဘော်တရာဆိုရင်သိန်းတရာရဲဘော်တစ်ထောင်ဆိုရင်သိန်းတစ်ထောင်နော်အဲ့ဒီမှာရဲဘော်တွေကတောင်းနဲ့ချီနေပါနော်ရဲဘော်တစ်တောင်းဆိုရင်တွက်တာကြီးတော့သိန်းတစ်တောင်းအဲ့ဒါကတလအသွန်းပါတယ်အဖြုံးသီးမှုဖြစ်သွားတယ်။နော်တကယ်လဲစီမံကမ်းမဲ့ပြစ်ခတ်တဲ့လူတွေက100တောင်လည်းမကဘူး။နော်တချို့ဆိုရင်အတောင်450အထိမလို့အဖက်နဲ့အလကားပြစ်ခတ်မိသွားတာတွေဖြစ်တတ်တယ်။အတောင်450ကုန်ပြီဆိုရင်အဲ့ဒါသိန်း5သိန်းလောက်ဖြစ်သွား။အဲ့ဒါရဲဘော်တယောက်5သိန်းဖြုံး10ယောက်ဆိုရင်အဲ့သိန်း50အယောက်တရာဆိုရင်သိန်း500အများကြီးတယောက်ချင်းတာမသိတာပဲမဲ့အဲ့ဒီအလူငွေတွေအလေလွတ်ဖြစ်သွားတယ်ပေါ့။နောက်တစ်ခုကအလူငွေတွေအလေလေလွတ်ဖြစ်သွားတယ်ဆိုတာတဲ့အဲ့ဒီငွေကထပ်ဖြည့်လို့ရရင်တောင်မှနော်ကြည်ဝဲဖို့မလွယ်ပါဘူးဝဲလို့လွယ်ရင်တောင်မှတဲဖို့မလွယ်ပါအများကြီးသတိထားရပါကျွန်တော်တို့ကဒီကြည်900ကျွန်တော်တို့လက်ထဲမှာရှိတယ်ရန်သူကိုတောင်ချင်းပြစ်ခတ်တယ်ဆိုလို့ရှိရင်အိုက်ပွဲတစ်ပွဲပြီးသွားတယ်နော်ရန်သူကို10ချက်ပြစ်နော်အ
ဲ့ဒါကတိုက်ကြီ900ရှိရင်တိုက်ပွဲ90လောက်300အဲ့လိုမဟုတ်ဘဲနဲ့ရန်တမ်းပြစ်ခတ်မယ်ကြီးတိုက်ပွဲတစ်ပွဲကိုကြီး100လောက်ဖြုံးပြရင်နော်9ပွဲလောက်ပြီးတာနဲ့အဲ့ဒီကြီး900ကပြောင်းသွားပြီနောက်ထပ်တိုက်ပွဲတွေကြရင်အတဏကြီးကင်ပြီးတော့ငုတ်တုတ်ထိုင်နေပြီးတော့တို့မဟုတ်ရင်ကြီးမရှိလို့ဆိုပြီးစစ်ကြောင်းထိုးလာတာနဲ့တဏကြီးကင်ပြီးပြေးပြီးတော့ကျွန်တော်တို့ရဲ့ကြီးမဲ့ကမ်းမဲ့ဖြုံးသီးမှုတွေကကိုယ့်ကိုယ်ကိုအရှုံးကိုဖန်တီးတယ်လို့ဖြစ်သွားစေနိုင်မှာအဲ့ဒါအရေးကြီးတယ်ကျွန်တော်တို့ကကြီးမရှိတော့ရင်ပြည့်စရာမရှိဘူးပြည့်စရာမရှိလို့စစ်ကြောင်းထိုးလာရင်ကျွန်တော်တို့ရှောင်ရမယ်ပြေးရမယ်အဲ့ဒါအရှုံးတစ်မျိုးပဲနော်ကျွန်တော်တို့မှာကြီးထုတ်တဲ့ဆက်တွေမရှိသေးဘူးနော်လက်နက်ထုတ်တဲ့ဆက်တွေမရှိသေးဘူးအဲ့တော့ကြီးကိုတရောင်ချင်းကင်တွယ်ပြစ်ခတ်တဲ့အလေးချင်းလောက်ဖို့ကျွန်တော်တို့ဆိုရင်လည်းရဲဘော်တွေကိုအများအားသတိပေးနေရပါဘယ်လိုပဲသတိပေးပေပေါ့နော်ကလေးတွေကအဲ့လိုမျိုးဟိုတိုက်ပွဲတော့မှရောက်သွားတော့ဒီစိတ်လှုပ်ရှားမထိတ်သိမ့်နိုင်ပါဘူးဘုန်းကြီးနည်းနည်းတော့နားလည်ပေးရမယ်ထင်ပါတယ်နော်ဒီနေရာမှာတော့ဒါကပူပါဒါကျတော့ line ကျတော့line ကျတော့မဟုတ်နော်သူ line ကျတော့နော်အမှုတွေကနေပြီးတချို့ကိစ္စတွေမှာသတိမထားနိုင်လိုက်တာရန်သူကအာပြအားကိုရင်ဆိုင်ရမယ်အချိန်မှာအမှုမဲ့အမှတ်မဲ့ဒီအော်တိုဆွဲမီတာတွေကနေပြီးတော့သူ line ကျတော့နော်ကျတော့ line ကျတော့မဟုတ်ဘူးသူ line ကျရင်တော့ကျတော့နည်းနည်းပြောလို့ရပြီဗျာနော်ဘုန်းကကွန်မန့်အရောသူကွန်မန့်အောက်မှာကိုပဲသူမကြည့်ဖြစ်ပါဘူးเนาะ Facebook မှာ YouTube ရှိပါတယ်เนาะခုနအခုတယောက်မေးထားတာလေ MDA page ရှိတယ်ဒါပေမဲ့ကျတော့ကြည့်တဲ့အရာပေါ့เนาะဒီလောက်လွှင့်နေတာတော့မှတော်တော်ပြောခန့်ထိနေတာတော့အော်နည်းနည်းပေါ့တော်တော်ပြောခန့်ထိနေတာတော်တော် MDA တော်တော်ပြောခန့်ထိမယ်ပေါ့เนาะနှစ်ဖက်နှစ်ခုလုံးမှသာလွှင့်မယ်ဆိုရင်ပေါ့เนาะဒီလိုတည့်ရချားနည့်ရချားပြောဖို့အတွက်တော့ပါဒါသူပြီသူနဲ့ထိ